ပြီးဓာရိုက်တော်ပြီးခါရင်ဦးစွန်တမွေမြတ်စွာဘုရားပူဇော်ပေးကိုကိုဝမ်းလန်ဘေးစပါကဝီဆောင်ပူဇော်ထားပြီးအတွင်ဒေသရှင်ဆုမြတ်တက်တာအများပြည်သူကုသိုလ်ယူကစီဖို့ဒီလိုပြီးကေတိဆောပူဇော်ပြီးလိုက်ရပါလေ